မနီလာသိမ့်ခမကိုကျင်မီကိုစစ်ကောင်စီကတေတံပေးပြီးအယူခံနဲ့အတနာခါစားအစစ်စစ်နေမှာပြီးဆုံးသွားပြီးအဲ့တော့သူ့ကိုဆက်လက်ပြီးတေတံကိုအကောင့်ထဲပို့ဖို့တဲ့အကျဉ်းဦးစီးဌာနဆက်လက်ဆောင်ရွက်နေတယ်လို့စစ်ကောင်စီပြောခွင့်ရကဒီအပိုင်းတွင်ပြောပါတယ်ခမဒီကိစ္စနဲ့ပတ်သက်ပြီးမနီလာသိမ့်ဘလောက်လောက်သိရှိထားပါလဲခမကိုကျင်မီဖန်ခင်ထီးတဲ့နေရာနေပေါ့နော်အဲဒီနေ့ချိန်အထိကကိုချင်းမြည့်ရဲ့ကျမ်းမာရေးကိုချင်းမြည့်ရဲ့အမှုကိစ္စနဲ့ပတ်သက်ပြီးတော့စကားဆဘက်ကတစုံတရာဆက်သွယ်လာတာမရှိပါဘူးအဲ့လိုပဲနောက်တစ်ခုကိုချင်းမြည့်နဲ့ပတ်သက်ပြီးတော့ဘယ်ရှိနေတူတယောက်နဲ့မှကျမတို့အတနာခံစားတင်ခြင်းအယူခံဝင်ခြင်းတွေမလုပ်ဆောင်ခဲ့ပါဘူးအဲ့အတွက်စစ်ကောင်စီဘက်ကနေတင်ညာချက်အပေါ်မှာကလွဲမှားမှုတွေရှိနေပါတယ်ဒါကျမတို့ဘက်ကကိုချင်းမြည့်အမှုကိစ္စနဲ့ပတ်သက်ပြီးတစုံတရာစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်ပြီးလုပ်ဆောင်ထားတာတစ်ခုမှမရှိပါဘူးကိုချင်းမီကိုအခုလိုတေတံအပြစ်ပေးခဲ့တဲ့နဲ့ပတ်သက်လို့မနီလာသိမ်းဘယ်လိုမြင်ပါသလဲခင်ဗျစစ်ကောင်စီရဲ့ပြောဆိုမှုလုံဆောင်မှုတွေအားလုံးဟာတစ်ချိန်မှာသူတို့ဒီဟာကိုတာဝန်ယူပြီးတော့ဖြေရှင်းရမယ်လို့ပဲကျွန်မကမြင်ပါတယ်ဒီကိစ္စတွေကဘီသူတဦးတယောက်ကိုပဲသူတို့လုံဆောင်ခဲ့လုံဆောင်ခဲ့မှုတိုင်းကတစ်ချိန်မှာဒီပြဿနာတွေအားလုံးကိုသူတို့ကိုယ်တိုင်ပြန်ပြီးဖြေရှင်းရမယ်အချိန်ခါရောက်လာမှာပါရှင့်ကိုချင်းမီကိုအကြမ်းဖက်မှုပုံမှန်နဲ့ဆွဲဆိုပြီးအပြစ်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ကိုကျင်မီယာအကြမ်းဖက်မှုကိုလှုပ်ဆောင်ခြင်းရှိမရှိဆိုတော့မနီလာသိမ်းပါပြောနိုင်မလဲခင်ဗျာအဓိကကဘာကလည်းသိတယ်ကျမတို့တနိုင်ငံလုံးလည်းသိတယ်ပေါ့နော်မိသူကအကြမ်းဖက်လှုပ်ဆောင်နေတယ်အဲဘီသူကအကြမ်းဖက်လှုပ်ဆောင်မှုကြောင့်ဒုက္ခတွေများနေတယ်ဆိုတဲ့ဟာကအားလုံးပြည်သူတွေအားလုံးလည်းသိပါတယ်ကဘာကလည်းသိပါတယ်ကျမတို့တွေအားလုံးဟာကိုကိုမတရားတာပြုမှုတဲ့အတွက်ကို့မှာမိမိမှာခုခံပိုင်ခွင့်ဆိုတာအလုံးမှာရှိပါတယ်အဲ့လိုသဘောတရားပဲရှိပါတယ်တကယ်တမ်းစစ်ကောင်စီရဲ့အကြမ်းဖက်လှုပ်ဆောင်မှုတွေအလုံးကိုကျမတို့ပြည်သူတွေကခံနေရခြင်းဖြစ်ပါတယ်အဲ့အပေါ်မှာမိမိရဲ့အသက်အိုးအိမ်ကိုထိခိုက်လာတဲ့အချိန်အခါမှာမိမိမှာခုခံပိုင်ခွင့်ရှိတယ်ဆိုတဲ့အနေအထားနဲ့အဲ့အပေါ်မှာမူတည်ပြီးတော့လှုပ်ဆောင်နေကြခြင်းပဲဖြစ်ပါတယ်အခုလိုကိုကျင်မီကိုတေတံချမှတ်ပြီးလက်တွေ့ကွန်ရက်ဖို့စီစဉ်နေတယ်လို့စစ်ကောင်စီကပြောတယ်ပေါ့နော်စစ်ကောင်စီဒီနေ့တကယ်ပဲသူတို့ဒီကိစ္စကိုလက်တွေ့အကောင့်ထဲပုံမယ်လို့မနီလာသိန်းယူဆလာခင်ဗျအဲ့ဒီအပိုင်းကတော့လှုပ်ဆောင်ခြင်းမလှုပ်ဆောင်ခြင်းကတော့သူတို့ရဲ့အပိုင်းပေါ့နော်တကယ်တမ်းတရားဥပဒေရပဲရှုထောင့်ရပဲကြည်ကြည်လူအခွင့်ရှုထောင့်ရပဲကြည်ကြည်ဒါကဘလို့မှလှုပ်ဆောင်လို့မရဘူးဆိုတဲ့ဟာကိုအားလုံးလည်းသိပါတယ်ဒီပြစ်ဒဏ်မျိုးကျမတို့နိုင်ငံမှာမလုပ်ခဲ့တာလဲကြာခဲ့ပါပြီအခုလိုမျိုးပေါ့နော်လူတယောက်ကိုချက်ကလေးချက်ကလေးတတ်တယ်လို့မျိုးဟိုကွက်မြက်လိုက်မယ်ဆိုတဲ့စကားလုံးကိုတုံးချင်းအားဖြစ်ရတာမှာအရန်ဟိုလူအခွင့်အရေးရချိုးဖောက်နေတဲ့အပိုင်းကိုရောက်နေပါပြီတကယ်တမ်းလုံဆောင်မယ်ဆိုလို့ရှိရင်ကျင့်သုံးဥပဒေရပဲဖြစ်ဖြစ်ဥပဒေကြောင်းရပဲဖြစ်ဖြစ်လူခွင့်ရှုထောင့်ရပဲဖြစ်ဖြစ်ဒါမျိုးကလုံဆောင်လို့မရဘူးဆိုတဲ့ဟာအလုံးအသိပါပဲမိတို့အကြောင်းအရာကိုပဲလုံဆောင်ခဲ့ဆောင်ခဲ့ဒီအကြောင်းအရာတွေကတစ်ချိန်မှာဒီတိုင်းပြီးဆုံးသွားမဲ့အကြောင်းအရာတွေမဟုတ်ဘူးသူတို့တွေအကုန်လုံးဒီကိစ္စတွေတာဝန်ယူပြီးတော့ဖြေရှင်းရမယ်ဆိုတဲ့ဟာတော့ကျွန်မသိစေချင်ပါတယ်ဟုတ်အခုဒီကိစ္စနဲ့ပတ်သက်ပြီးမနီလာသိန်းအနေနဲ့ဘာတွေများဆောင်ရွက်နေပါသလဲခင်ဗျနိုင်ငံတကာအဖွဲ့အစည်းတွေကိုအကြောင်းကြားတာရောရှိပါလားခင်ဗျနိုင်ငံတကာအဖွဲ့အစည်းတချို့ပေါ့နော်ဥပမာ Amnesty International အဖွဲ့ကိုကျွန်မအကြောင်းကြားတာလည်းရှိတယ်ပေါ့နော်ကိုချင်မီကိုဖြိုးစရာတော်တို့တေတံအမိန်ကိုဟိုအကောင့်ထဲပုံမဲ့ဆိုတော့စစ်ကောင်စီဘက်ကပြောကြားပြီးတာနဲ့နိုင်ငံတကာအဖွဲ့အစည်းတွေတန်တမန်အတိုင်းဝိုင်းမှာတာဝန်ရှိတဲ့သူတွေကကျမကိုဆက်သွယ်လာတယ်ဒီကိစ္စတွေကိုတို့လက်မခံဘူးဆိုတော့အကြောင်းကန့်ကွက်တယ်ဆိုတော့အကြောင်းတွေကျမကိုဆက်သွယ်ပြောဆိုလာတာတွေလည်းရှိပါတယ်အခုချိန်မှာမနီလာသိန်းအနေနဲ့ကိုချင်မီကိုပြောခွင့်ရမယ်ဆိုရင်ဘာများပြောချင်ပါလဲသူလုံးဆောင်နေတယ်သူ့ရဲ့ယုံကြည်ချက်သူ့ရဲ့ယက်တီချက်အတွေ့ကျမသူ့တမိုင်းကိုသူရှင်းတရားလုပ်နေတယ်ပြီးသူတွေအတွေ့သူတာဝန်ကျေစွာသူယက်တီဆောင်ရွက်နေမှုတွေအတွေ့ကျမကတော့ဂုဏ်ယူနေတယ်ဆိုတဲ့စကားကိုကျမပြောနေပါပါမနီလာသိန်းအနေနဲ့မြန်မာပြည်သူတွေကိုဘာများပြောလိုပါလဲခင်ဗျာဟုတ်ကဲ့ကျမတို့ခေတ်အဆက်ဆက်မှာပေါ့နော်ဘယ်စနစ်ဘယ်ခေတ်ကိုပဲရောက်ရောက်လူထုအားကနိုင်ငံရဲ့အရေးတစ်ခုကိုဖြစ်စေပါတယ်အခုဒီຫນွေဥတော်လည်ရေးမှာလဲပြည်တွင်းပြည်ပမှာရှိတဲ့နိုင်ငံလူနိုင်ငံသားတွေရဲ့အ
อาร์ตคูบอนอาร์ตแกเอาจับพี่แม่นี่ดิเวดีนิวดอลลาร์ยี่มาพี่ดูเรื่องอาร์โอเดียวเช่นนั้นเดียวเช่นสิ่งใดดาวเวียงมู่กูจะตานี่เนี่ยเป่าเยี่ยดีอาร์ตแกทำไมมาแต่งจะคูบาร์เลยอากูเลยพี่รู้เจ้าอย่าไปจะมาดูด้วยจงอาบังสิพี่รู้เจ้าอย่าไปยินสัญญาบังสิจะมาดีพี่ดูอาร์ว่าชงเนี่ยด้วยจะมาดูที่ก้าเยี่ยจีซองอ่ะจะมาดูเรื่องอาร์โลซึ่งที่ลงลงเนี่ยจะมาดูเลเชนสกีโรดีเซอานาเชนตัวจ้าอ่ะได้เท่าไหร่ไหมไอ้หากาพาเลยสุดจะมาเราปีดูเรียอาบาเลยจะมาเราเรียซีลงยินยิมูอาทุกบาเลย